ကိုဗစ် -19 ရောဂါဘူးအကျိုးဆက်ကြောင့်အခုနှစ်အခွန်ကောက်ခံမှုတွေကအရင်တည်းတည်းနှိုင်းယှဉ်ရင်ကျက် 1.2 ဘီလီယံရော့ချခဲ့ပါတယ်။ဒီနေ့အပြည့်အစုံကိုတော့စိုးချစ်ချစ်ပိုင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ပြည်ရင်းခွန်များဦးစီးဌာနကပုံမှန်ကောက်ခံနေတဲ့အခွန်ရရက်ကောက်ခံမှုမှာအရင်နှစ်နဲ့နှိုင်းယှဉ်ရင်ကျက် 1.2 ဘီလီယံရော့ချခဲ့ပါတယ်။ဒါဟာကိုဗစ် -19 ရောဂါဘူးကြောင့်စီးပွားရေးလုပ်ငန်းတွေရပ်ဆိုင်းထားခဲ့ရတာကြောင့်ဖြစ်တယ်လို့ပြည်ရင်းခွန်များဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ဦးမင်းထွတ်ကဆိုပါတယ်။ဆုံးဖြတ်ပေးတာလဲပါသလိုလုပ်ငန်းတွေရက်သွားတာ။ရှင်မြန်တွေရက်သွားတယ်၊ခီးတိုင်းလာတယ်ရော့သွားတယ်၊ထုတ်လုပ်မှုတွေရော့သွားတယ်၊ဝန်ဆောင်မှုတွေရော့သွားတယ်၊ကုန်သွယ်မှုတွေရော့သွားတယ်။အဲ့လိုအားလုံးအေရီယာအားလုံးလူလူကလုပ်ငန်းတွေကျော်နေရဆိုင်သွားတဲ့အတွက်ကြောင့်ဖြစ်တာ။လက်ရှိ 2019-2020 ဘဏ္ဍာနှစ်ဇွန်လပထမပတ်အထိကိုအခွန်ရရကောက်ခံမှုကနေကျပ်4,298ဘီလီယံသာရရှိခဲ့ပါတယ်။ပြီးခဲ့တဲ့ဘဏ္ဍာနှစ်ကာလတူမှာတော့ကျပ်ဘီလီယံ4,296ဘီလီယံကျော်ရရှိခဲ့တာပါ။ဒါကြောင့်ကျပ် 1.2 ဘီလီယံလောက်ရောကျခဲ့တာဖြစ်ပါတယ်။အခုဘဏ္ဍာနှစ်ဇွန်လပထမပတ်အထိကိုအခွန်တစ်မျိုးချင်းကောက်ခံရရှိမှုအနေနဲ့ဝင်ငွေကွန်ကကျပ်1,932ဘီလီယံကုန်သွယ်လုပ်ငန်းကွန်က1453ဘီလီယံအထူးကုန်စည်ကွန်ကကျပ်918ဘီလီယံရဲနာကွန်ကကျပ်9.6ဘီလီယံတစိကောင်းကွန်ကကျပ်69.6ဘီလီယံနဲ့အောင်ပါလီသိန်းစုကွန်ကကျပ်105ဘီလီယံတို့ဖြစ်ပါတယ်လက်ရှိအချိန်ဟာအခွန်ကနေနိုင်ငံဝင်ငွေရရှိဖို့မလွယ်ကူတာကြောင့်နိုင်ငံခြားငွေရရှိနိုင်တဲ့ပို့ကုန်မြင့်တင်ရေးနည်းလမ်းတွေပဲနိုင်ငံဝင်ငွေကိုရှာဖွေသင့်တယ်လို့စီးပွားရေးပညာရှင်ဒေါက်တာဇော်ဦးကထောက်ပြပြောဆိုပါတယ်ဒါအပြင်ကိုနိုင်ငံတော်အစိုးရရဲ့စီးပွားရေးပြန်လည်ကူစားမှုမှာတပြေးညီသဘောတက်ရောက်နေရကြောင်းအစိုးရအနေနဲ့ပို့ပြီးတော့မဟာဗျူဟာကြကြလှုပ်ဆောင်တင်တယ်လို့လည်းအကြံပြုပြောဆိုထားပါတယ်။ဒီမှာနေခင်ယူလာလို့ဒီလိုများများပို့နိုင်နေတယ်။မျိုးရှိကအခွန်ကပြန်ရလည်နေလို့ဖြစ်မှာပါပဲ။တခြားလုပ်ငန်းတွေကတော့ပို့လျှော့ပေးလိုက်ပြီးမှလည်းတို့ကစီးပွားရေးရန်လမ်းမထူနိုင်တဲ့ခါကျတော့နောက်ပြီးနိုင်ငံများဝင်ငွေရလည်းမရနိုင်တဲ့ခါကျတော့ဒါပြည်တွင်းမှာလည်းကျွန်တော်တို့ပြည်ရေးစာသုံးမှုကြောင့်ပြည်ရေးသုံးဆမှုကြောင့်ကျွန်တော်တို့ပြည်သူကလည်းအခုချိန်ကဆင်းရဲပြီးတော့ချိုးတန့်ချေတာတဲ့အချိန်ရောက်နေတယ်ဆိုတော့အဲ့လိုလုပ်ငန်းတွေကတော့ပြန်ပြီးရရကြအကြောင်းရှိပေါ့နော်အဲ့တော့ဒါကြောင့်မို့ဆိုးရွားကတော့ပို့ပြီးတော့ဒါတွေအားလုံးကိုခွဲခြားဆန့်စစ်ပြီးတော့ဒီနေ့ကစီးပွားရေးမဟာဗျူဟာကြကြလုပ်ဖို့တူတာပေါ့နော် COVID-19 ရောဂါပိုးကူးစက်ပြန့်နှံ့မှုတွေဖြစ်ပေါ်နေစဉ်ကာလအတွင်းစီးပွားရေးလုပ်ငန်းတွေအပေါ်မှာဖြစ်စင်းနေတဲ့ဝင်းဒိုးဝင်ပိုးတွေကိုရော့ချအောင်ဒေတာတွင်းနိုင်ငံအစိုးရတွေကလည်းလှုံ့ဆော်ပေးနေကြပါတယ်။မြန်မာအစိုးရအနေနဲ့ကလည်းကိုဗစ်ကပ်ဆိုးကြောင့်ဖြစ်နိုင်ခြေရှိတဲ့စီးပွားရေးတက်ရောက်မှုတွေကိုတက်တာစေဖို့အတုံးနှုံနေတဲ့ချီးငွေချီးပေးတာတွေအပြင်တခြားနည်းလမ်းတွေနဲ့လည်းစီမံချက်ချလှုံ့ဆော်နေပါတယ်။ဒီလှုံ့ဆော်ချက်မှာစီးပွားရေးလုပ်ငန်းတွေကပေးသွင်းရတဲ့အခွင့်အခါကြေးငွေတွေအပေါ်မှာရှော့ပေါ့ပေးတာအချိန်ရွှေ့ဆိုင်းပေးတာတွေပါဝင်ပါတယ်။ကျွန်မကတော့စုချစ်ချစ်ပိုင်ပါ။